မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဒီရည်ရဲ့အတွက်တွေကကူညီပြီးကိုယ်စိတ်နှပါလုံးယုံကြည်ချင်ကြပါစီလို့ PPTV ဖွဲ့သားတွေကစွတ်တမ်းမြစ်တာပို့တာလိုက်ပါတယ်။အခုချိန်မှာစပြီး PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထိုင်ရအောင်ပါပထမဆုံးတင်ဆက်ပေးမှာကတော့ပြည်내အုပ်ချုပ်ရေးအဖွဲ့တွေနဲ့မဟာမိတ်ဆက်ဆံရေးတိစောက်ထားပြီးအားလုံးလက်ခံတဲ့မူဝါဒကိုအမျိုးသားညီညွတ်ရေးအစိုးရကကင်ဆယ်ထားတာလို့ပြည်ထရေးဝန်ကြီးဦးလွင်ကိုလက်ပြောကြားလိုက်တဲ့သတင်းမှာအုပ်ချုပ်ရေးစနစ်တွေတိစောက်တဲ့အခါမှာပြည်내အုပ်ချုပ်ရေးအဖွဲ့တွေနဲ့မဟာမိတ်ဆက်ဆံရေးတိစောက်ထားပြီးအားလုံးလက်ခံတဲ့မူဝါဒကိုအမျိုးသားညီညွတ်ရေးအစိုးရကကင်ဆယ်ထားတယ်လို့ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကပြောကြားလိုက်ပါတယ်ကျွန်တော်တို့ကြာမှာတိတ်ကြီးမားတဲ့ပြဿနာမရှိပါဘူးမဟာမိတ်ဆက်ဆံရေးလည်းတိစောက်ပြီးပြီး Federal Principle နဲ့ပတ်သက်ပြီးလည်းအလုံးလက်ခံတဲ့မူဝါဒကျွန်တော်တို့မှာရှိထားပြီးဖြစ်ပါတယ်ဒါပေမဲ့အကောင့်ထဲပေါ်တဲ့အခါမှာအမြင်မတူတာတွေနားလည်မှုလွဲသွားတာတွေအခုလိုကိစ္စတွေကကျွန်တော်တို့အမှားပဲဖြစ်ပါတယ်အားနည်းချက်ကြောင့်ဖြစ်တာကျွန်တော်တို့လုံလောက်တဲ့သတင်းစကားမပားနိုင်လို့ဒီလိုဖြစ်တယ်လို့လက်ခံကြောင်းပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကပြောပါတယ်ပြည်ထရေးဝန်ကြီးဌာနကဧပြီလ24ရက်ရက်စွဲနဲ့ထုတ်ပြန်တဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာန CDN ဝန်ထမ်းများအုပ်ချုပ်မှုကော်မတီအားပြည်သူ့အုပ်ချုပ်ရေးဦးစီးဌာနအဖြစ်ပြောင်းလဲဖွဲ့စည်းခဲ့မှုအပေါ်ကရင်နီပြည်ပြည်ထရေးဌာနကကန့်ကွက်ခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့အခုလိုမှတ်ချက်ပြုပြောကြားလိုက်တာပါ။ဒါ့အပြင်ကန့်ကွက်မှုနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုစိတ်မပူကြဖို့အတွက်လည်းပြည်ထောင်စုဝန်ကြီးကပြောကြားထားပါတယ်။ကယင်းဒီအမျိုးသားတိုးတက်ရေးပါတီ KMPP နဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့တို့ကြားဆွေးနွေးမှုတွေပြုလုပ်သွားဖို့ရှိတယ်လို့လည်းသတင်းစကားပါခဲ့ပါသေးတယ်။လက်ရှိမှာစကိုင်းတိုင်းနဲ့မကွေးတိုင်းတို့ရဲ့မြို့နယ်36မြို့နယ်မှာပြည်သူ့အုပ်ချုပ်ရေးစနစ်ဖော်ဆောင်ထားနိုင်ပြီးပဲခူးတိုင်းနဲ့ AR တိုင်းတို့မှာလည်းဆက်လက်ဖော်ဆောင်နိုင်ဖို့လှုံ့ဆော်နေပါတယ်။ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကလက်ရှိမှာဦးစီးဌာန5ခုနဲ့လက်ပတ်နေပြီးတော့ CDN ဝန်ထမ်း 2000 ခန့်ရှိတယ်လို့ဆိုထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနနဲ့မြို့နယ်18မြို့နယ်ကတရားသူကြီးများတွေ့ဆုံဆွေးနွေးပွဲပြုလုပ်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနနဲ့မြို့နယ်18မြို့နယ်ကမြို့နယ်တရားသူကြီးတွေတွေ့ဆုံပွဲကိုဧပြီလ30ရက်မနက်10နာရီမှာပြုလုပ်ခဲ့ရာတရားရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးသိန်းဦးကဦးဆောင်တွေ့ဆုံခဲ့ပါတယ်တော်လန်ရေးအတွက်တာဝန်ယူပေးကြမယ်တရားသူကြီးများနဲ့တွေ့ဆုံခွင့်ရတဲ့အတွက်အထူးပင်ဝမ်းမြောက်ပါကြောင်းနယ်မြေစိုးမိုးမှုရရှိပြီးဒေသတွေမှာတရားဥပဒေစိုးမိုးမှုရရှိရန်အရေးကြီးကြောင်းတရားရုံးများတည်ထောင်ရန်နဲ့တရားသူကြီးအဖွဲ့များဖွဲ့စည်းနိုင်ရန်မှာအခက်အခဲများစွာရှိနိုင်ပေမဲ့စ조사ဆောင်ရွက်သွားမှာဖြစ်ကြောင်းပြည်သူတွေအတွက်တရားမျှတမှုများစောင့်ခြင်းပေးရမှာဖြစ်ကြောင်းတရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးကပြောကြားခဲ့ပါတယ်တွဲဆောင်ပွဲမှာဂျာကာလာတရားစီရေးဖော်ဆောင်မှုဆိုင်ရာမူဝါဒလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့အတွင်းဝင်ဦးမင်းအောင်ခိုင်ကဆွေးနွေးခဲ့ပါတယ်။အဲဒီနောက်မှာတရားစီရေးဖော်ဆောင်မှုနဲ့တရားရုံးများစောင့်ကြည့်ထိန်းညှိရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးကောင်းမြတ်သူကတရားစီရေးဖော်ဆောင်မှုဆိုင်ရာရှေ့ပြေးလုပ်ငန်းစဉ်တွေနဲ့ဆက်လင်းပြီးတော့အသေးစိတ်ရှင်းလင်းဆွေးနွေးခဲ့ပါတယ်။အစည်းအဝေးမှာတရားသူကြီးအဖွဲ့တွေကဂျာကာလာအတွင်းတရားစီရေးလုပ်ငန်းစဉ်တွေနဲ့ဆက်လင်းပြီးတော့ယင်းနှီးဖွင့်လင်းစာဆွေးနွေးကြရတယ်လို့ဖော်ပြထားပါတယ်။အစည်းအဝေးကိုတရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးအကြံပေးပုတ်ကိုဦးလှိုင်ဘွားအတွင်းဝင်ဦးမင်းအောင်ခိုင်တရားစီရင်ဖော်ဆောင်မှုနဲ့တရားရုံးများစောင့်ကြည့်ထိန်းညှိရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးကောင်းမြတ်သူတရားစွဲနဲ့အမှုလိုက်ဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးရင်ကြီးအောင်ဒုတိယအတွင်းဝင်ဦးမျိုးအောင်ကြည်တဲ့နဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတာဝန်ရှိသူတွေနဲ့မြို့နယ်18မြို့နယ်မှာရှိတဲ့မြို့နယ်တရားသူကြီးအဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်အခုတင်ဆက်ပေးမှာကတော့စကိုင်းတိုင်းတွင်ကမိဘေးတင်ပြည်သူတွေကိုအမျိုးသားညီညွတ်ရေးအစိုးရကကူညီထောက်ပံ့မှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းပါစကိုင်းတိုင်းတွင်ကအကြမ်းဖက်စစ်တပ်ရဲ့မိရှို့ဖျက်ဆီးမှုတွေခံခဲ့ရတဲ့ခြေရွာတွေကမိဘေးတင်ပြည်သူတွေကိုအမျိုးသားညီညွတ်ရေးအစိုးရကကူညီထောက်ပံ့မှုတွေပြုလုပ်နေတာပါပြည်တွင်းပြည်ပအလှူရှင်တွေပူးပေါင်းကူညီမှုနဲ့စကိုင်းတိုင်းအတွင်းကမိဘေးတင်ပြည်သူတွေကိုကူညီဆောင်ရွက်ပေးနေကြောင်းအမျိုးသမီးလူငယ်နဲ့ကလေးသင်ငယ်ရာဝန်ကြီးဌာနကသတင်းထုတ်ပြန်ထားတာပါအကြမ်းဖက်စစ်တပ်ရဲ့မိရှို့ဖျက်ဆီးမှုကြောင့်နေအိမ်တွေဆုံးရှုံးခဲ့ရတဲ့ပြည်သူတွေအတွက်အလှူငွေပေးကြတဲ့အလှူရှင်တွေကိုအမျိုးသမီးလူငယ်နဲ့ကလေးသင်ငယ်ရာဝန်ကြီးဌာနအနေနဲ့အထူးကျေးဇူးတင်ရှိတယ်ဆိုပြီးတော့လည်းထုတ်ပြန်ထားတာကိုတွေ့ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့ဂျာကာလာပညာရေးအစီအစဉ်ရာကာလာတို့တင်ကြားရေးအစီအစဉ်ကိုပညာရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာ
ကြာကာလပညာရေးအစီအစဉ်ရာအကောင့်ထဲပေါ်ဆောင်နေတဲ့ကာလတို့တင်ကြားရေးအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။ကာလတို့တင်ကြားရေးအစီအစဉ်ကိုကျောင်းသားလူငယ်တွေစဉ်ဆက်မပြတ်သင်ယူနိုင်ရေးအတွက်လှုံ့ဆော်နေတာဖြစ်ပြီးတော့မေလ17ရက်မှစတင်မဲ့3လကနေ5လအကြာကြာမြင့်မဲ့သင်တန်းကလုပ်ငန်းဝင်သုံးအင်္ဂလိပ်ဘာသာစကားဖြစ်တယ်လို့ဖော်ပြထားပါတယ်။တင်ကြမဲ့ပုံစံကတော့ Facebook Close Group နဲ့ Zoom ဖြစ်ပြီးတော့လူဦးရေ50သားလက်ခံမယ်လို့ဆိုထားပါတယ်။သင်တန်းဖောင်ပေးမယ့်ရက်ကတော့မေလ9ရက်ညနေ6နာရီဖြစ်တယ်လို့သိရပါတယ်။သင်တန်းကိုအပတ်စဉ်ကြာသပတေးနဲ့တောက်ကြနေ့မွန်းလွဲ2နာရီကနေ4နာရီအထိသင်ကြားပေးမှာဖြစ်တယ်လို့သိရပါတယ်။သင်တန်းကိုနည်းပညာတက္ကသိုလ်စက်မှုအင်ဂျင်နီယာကျောင်းသားများကွန်ရက်မှဦးဆောင်ဖွင့်လှစ်တာဖြစ်ပြီးတော့ကျောင်းသားလူငယ်တွေအနေနဲ့ကျွမ်းကျင်ထားတဲ့ language skill ကူဖြစ်တဲ့လုပ်ငန်းဝင်သုံးအင်္ဂလိပ်ဘာသာစကားကိုသင်ကြားပေးသွားမှာဖြစ်တယ်လို့လည်းဆိုထားပါတယ်။တက်ရောက်လူတွေအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာန Facebook page မှာဝင်ရောက်ရှိရှုဆက်သွယ်နိုင်ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ပဲခူးတိုင်းမှာအုပ်ချုပ်မှုနယ်မြေတိုးချဲ့ဖို့အမျိုးသားညီညွတ်ရေးအစိုးရစတင်ပြင်ဆင်နေရဆိုတဲ့သတင်းမှာပဲခူးတိုင်းမှာအုပ်ချုပ်မှုနယ်မြေတိုးချဲ့နိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရကလှုံ့ဆော်လျက်ရှိရာနိုင်ငံတကာရောက်မြန်မာတွေကစီမံချက်မှအသုံးပြုနိုင်ရေးအတွက်အမေရိကန်ဒေါ်လာ3သိန်းကိုစတင်လှူဒန်းလိုက်ပါတယ်။မြန်မာအမေရိကန်ဖိုရမ်ကတာဝန်ယူပြုလုပ်တဲ့ Global Myanmar Forum မှာပဲခူးတိုင်းအတွက်အုပ်ချုပ်မှုနယ်မြေတိုးချဲ့ရေးအတွက်ဆွေးနွေးကြပြီးတော့နိုင်ငံပိုင်းတွင်အလှူငွေကောက်ခံခဲ့ရမှာအမေရိကန်ဒေါ်လာ3သိန်းကိုရရှိခဲ့တာပါ။ပဲခူးတိုင်းနဲ့ပတ်သက်လို့တေချာပြင်ဆင်နေပြီးတော့ဒီနေ့အထိလှူဒန်းတာတွေတွေ့ရတော့အယံဝန်တာဂုံယူကြောင်းတော်လှန်ရေးအတွက်လည်းအားတက်ရကြောင်းမြန်မာအမေရိကန်ဖိုရမ်မှာပြည်ထောင်စုလူဝင်မှုကြီးကြပ်ရေးပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကပြောကြားလိုက်တာပါပဲခူးစီမံချက်အတွက်ထည့်ဝင်လှူဒန်းမှုမှာထိုင်းရောက်မြန်မာလုပ်သားတွေလည်းထည့်ဝင်ခဲ့ကြပြီးတော့ချက်သိန်း1000အထိလှူဒန်းခဲ့ပါတယ်မြန်မာအမေရိကန်ဖိုရမ်ကလည်း Operation ပဲခူးအတွက်တူခံရမှာအစည်းအဝေးကျင်းပတဲ့2နာရီကျော်အတွင်းအမေရိကန်ဒေါ်လာ3သိန်းကျော်မြန်မာကျပ်ငွေ 36,000 နီးပါးရရှိပါတယ်။တကဘာလုံးကမြန်မာပြည်ပွားတွေဒီလောက်ညီနေရင်မကြခင်မှာမြန်မာပြည်ဟာစစ်ခွေးကင်းမဲ့ဆုံးဖြစ်တော့မှာပါလို့လည်းထုတ်ပြန်ထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အနာရှင်အမြင့်ပြည့်ချင်းမုံကြီးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းရင်းမှတ်ပင်ခရိုင်ထဲကရင်းမှတ်ပင်အရှိချမ်းနဲ့စလင်းကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကဒီကနေ့မနက်မှာဆင်အနာရှင်စန့်ချင်ကြီး418ရက်မြောက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတပိတ်မှာအကြမ်းဖက်ဆင်အနာရှင်ကြာရှုံရေးဟစ်ကြွေးတံတွေဟော့ပြုတ်မှုတပိတ်တွေပြုလုပ်ပြီးတော့ဆန္ဒပြချီတက်လှည့်လည်ခဲ့တာပါ။စကိုင်းတိုင်းရွှေဘုံမြို့နယ်ကြေးရွာတရွာပါအကြမ်းဖက်ဆင်အနာရှင်စန့်ချင်ကြီးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပြည်သူတွေကအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံတဲ့စာသားတွေကိုင်ဆောင်ထားကြပြီးတော့ဆင်အနာရှင်စန့်ချင်ရေးကြွေးကြော်တန်းလေးနဲ့ဆန္ဒပြတပိတ်ပြုလုပ်ခဲ့တာပါတနင်္သာရီတိုင်းတဝဲခရိုင်လောင်းလုံးမြို့နယ်ရဲ့တော်လှန်လူငယ်တွေကလည်းဒီကနေ့မနက်မှာဆင်အနာရှင်စန့်ချင်ရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်ဆန္ဒပြလူငယ်တွေကဈေးတွေထဲသွားပြီးတော့အကြမ်းဖက်ဆင်အနာရှင်စန့်ချင်ရေးဟစ်ကြွေးမှုတွေနဲ့ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့တာပါကချင်ပြည်နယ်ဖားကတ်မြို့မှာဆင်အနာရှင်စန့်ချင်ရေးဆန္ဒပြတပိတ်နဲ့လူလူတပိတ်တိုက်ပွဲအတွင်းချက်ဆုံသွားတဲ့အာဇာနည်ဖြစ်တဲ့ကိုဝေဖြိုးအတွက်တနှစ်ပြည့်ဝမ်းနေခြင်းတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။2021ခုနှစ်မေလ2ရက်ဖားကတ်လူလူတပိတ်တိုက်ပွဲအတွင်းအချမ်းဘတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပစ်ခတ်မှုကြောင့်ဦးကောင်းကြည်ထီမှန်ကချက်ဆုံခဲ့ရတဲ့ဖားကတ်အာဇာနည်ကိုဝေဖြိုးချက်ဆုံရင်တနှစ်ပြည့်ဝမ်းနေခြင်းတပိတ်ကိုပြုလုပ်ခဲ့ကြတာပါ။ဒါအပြင်ဆင်အနာရှင်စန့်ချင်ရေးလှုပ်ရှားမှုတွေအတွင်းကြာဆုံးခဲ့ရတဲ့အာဇာနည်များအားအလေးပြုခဲ့ကြပြီးတော့ကောင်းရင်ဟာသူကတိလားပါစေလို့ဆုတောင်းပေးခဲ့ကြပါတယ်။တစ်ဆက်တည်းမှာပဲဆင်အနာရှင်အမြင့်ပြည့်ချင်းမုံရေးတပိတ်နဲ့ KIA PDF NUG ထောက်ခံပွဲကိုပြုလုပ်ခဲ့ကြတာပါ။ဒါကတော့မေလ2ရက်နေ့သတင်းအနေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။